ကိုရဟောင်းချန်နယ်ရဲ့ပေတင်ချပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့မှာတော့ဆရာမင်းသိန်းခိုင်ရွှေရန်ထူလင်းရဲ့ကိုကနန်သမားများအတွက်2024ခုနှစ်တနစ်စာဟောစနန်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အင်္ဂလိပ်ရဲ့ကိုရဲ့ဆက်ရှိရဲ့29ရက်တွင်မှာမွေးဖွားတဲ့သူတွေကကိုကနန်သမားများဖြစ်ပါတယ်ကိုကနန်သမားတွေကခရစ်သက်ကရစ်2024ခုနှစ်မင်္ဂလာနှစ်သစ်မှာကံအလွန်ကောင်းနေပါပြီရည်ရွယ
account table sang yet ba, Wisa made a ching, Nagong nim yadri, mare nip tabare, Gangong net ching go shall babi, a logan chin simia, Nimma do de almime, a pepagani, mocha do de muri jong yame, BK do tinga lari nemma do robe, a kuga laga gong ni babi, Siwa ye, a low a guy, a chi ye, a nao ye, Kayi do la ye, Be yim so, along gong ni bame. အောင်မြင်တဲ့အခြေလို့ဖို့စိတ်အားလူအားပျော်ညံ့ရောနေသွားတတ်တာကိုတော့တတိထားပါနောက်ထပ်တတိထားရမှာကစိတ်ညစ်စရာစိတ်ရှုပ်စရာတွေရှောင်လွဲဖို့ခက်တဲ့အခြင်းအကျက်တွေတမင်သက်သက်ကြောက်တုံးခံရတာတွေပဲဖြစ်ပါတယ်မိမိနေထိုင်တဲ့မိမိအလုပ်လုပ်တဲ့နေရာမှာမကောင်းတဲ့အတက်များပညာများရှိနေမယ်မတတ်မရှင်းဖြစ်နေမယ်ဒါကြောင့်ရှာလကာရီကိုရေနဲ့ရောပြီးမကြာခဏပတ်ပြန်ပေးပါ တခါတလေရုတ်တရက်ချက်ချင်းတစေချောက်ခံရတယ်လို့စိုးဝါးသောပြဿနာများဝင်လာတတ်ပါတယ်မလုပ်ချင်တဲ့အလုပ်တွေကိုလုပ်ရတတ်တယ်ဒါကြောင့်တတိထားတတ်ပါတယ်ဒီလိုအခါမှာလဲထိတ်လန့်ခြင်းမဖြစ်ပါနဲ့စိတ်အေးအေးထားပါအဲ့ဒီမကောင်းတဲ့ပြဿနာတွေဟာဝိစာမတယ်လို့သူ့အလိုလိုဖြေရှင်းပြီးသားဖြစ်သွားပါလိမ့်မယ်အခုလိုကန်တရားကမျက်နှာသာပေးခိုင်းမှာအလုပ်တွေဖိပြီးလှုပ်လိုက်စမ်းမှာထင်ထားတာတဲ့ အများကြီးအောင်မြင်မှုတွေရရှိလာပါလိမ့်မယ်ရရှိခံစားရမယ့်အကျိုးမြတ်တွေနဲ့ရှင်လိုက်ရင်ကြုံတွေ့နေရတဲ့ခက်ခဲတွေဆိုတာမပြောပါတော့ပါဘူးရှင်အခြေရင်းမှာတော့ချစ်ပင်တွေပြိုပြီးချစ်မိုးတွေရွာနေမယ်အခြေရဲ့ချိုးမိန်းတဲ့သီးပွင့်တွေကိုခံစားရပါမယ်တန်ရုံးစင်တွေပုံမိုလေးနဲ့ခိုင်ပါလာမယ်ကြားလူနှောက်ရက်တက်ပါတယ်အစင်မပြေသူများပြန်လဲအစင်ပြေမယ်ရုတ်တရက်စိုင်းမစင့်ပုံမစင့်အိမ်ထောင်က
အင်ထောင်ရင်မှာတော့ကြားလူနောက်ဆက်တက်တာကြောင့်တတိထားတက်ပါတယ်ကြားလူတယောက်ကိုအကြောင်းပြုပြီးလင်မယားအစစ်မပြေဖြစ်တတ်တဲ့စိတ်ညစ်ဆရာတွေပျော်ရှင်ဆရာတွေနှမျိုးစလုံးရောထွေးနေမယ်အိုးသိအိမ်သိနေရာတည်ရတတ်ပြီးနှစ်ဦးစလုံးရဲ့အကျဉ်းစီရွယ်ချက်များစိတ်ပူထင်းငေါ်ပြီးလင်အောင်မြင်သွားပါလိမ့်မယ်ငွေကြီးနဲ့ပတ်သက်ပြီးပြောရရင်တော့ ငွေအစုလိုက်အပုံလိုက်နှစ်ခါရတတ်ပါတယ်ငွေကြီးကိစ္စများစိတ်ပူထင်းငေါ်ပြီးမှအောင်မြင်မယ်ငွေကြီးအကြံစီများအောင်မြင်ဖို့ငွေကြီးအခက်ခဲများမှလူမြောက်ဖို့အနည်းဆုံးအခွင့်အလမ်းအဆက်အသွယ်အကူအညီနှစ်ခုတပြိုင်နက်တည်းပေါ်လာတတ်ပါတယ်ထီထိုးချင်နေဆိုရင်တော့တစ်ပင်တစ်ပင်ကိုနမိတ်ကောက်ပြီးထိုးပါရုပ်ကစိုးမြင့်ထံမှာတိုင်တယ်ဆွတ်တောင်းပြီးထိုးပါချစ်သူနှစ်ဦးဒါမှမဟုတ်လင်မယားနေအော
Lee on yoga pietetin. Though, Sagamia Ninkoya detin. Lee, Leshinia, Minia, Ania, Matema, Malema Gemma, the Yen Shini detin. Nga, Tutado Yodu de Kuyala debi, Yala be now. Sene that me to Ugo, jump you be, Muya detin. Chow, the Bawalo, don't we may be ya detin? Kune, Mamiole may, may gong sweet gong to Uyashi detin. She, Aulang it out of cup be dead, say Buya detin. Go, Yasina detin. The say, we deceive yaw detin. Sade, dearing piba kimia doya detin. Sane, do the wago, say poa kang, we jinya gunya detin. Sado, a low trapo, young po, a downy bola detin. Sale, Sagan and Ebiobi, a low yam yam look bintin of chipare. The Neda Jobi Sangaro, Nyane, a biaang jow pibi, a Jobi yangaro, a biaang, Ninsi yang, Ben yang loop chipare, Vindore desari garo, Be a mew mew, Bandi, Payeti, the pen, Ticha, Bandaro chipare, the Dita Dine and Erigaro, Ni Biu, Dream Biu, Down Biu, Jim Pibi, the Dita Dine Yoga Rigaro, Le Jang, Nakang, a so ne, no naru chipare. Gangong Siri Niriga, Tauja, Inga, Jata Bripsibi, Gangju Bire Yenek Nanrigaro, Dong, Sane, Nasate, Dong Se, Chow, Sanga, Nasale, Go, Sashe, Nasakuna Yedu Pyabare, Yediani, a kind yen with Yabi, Gang
can we count the tech council for dread? In Piama, thought all ye de quet, did thee de long, young nine to die, a moin and the dino go, Majakana Ludemi, Mimi Luyam Yago, a ten trabby sotama, Mimi Nidoniago, Shalaka you, Shane Yobi, Majakana Pepian Biva. Say I'm in the kind, she and Tulia, eight at the boss on thee, count all hot and yam man can you. An eight at the boss on thee, Macondo hotemia, that does sing out, Luema Basi 3.